လာပါဒီဗီဒီယိုလေးမှာတော့ Excel ရဲ့ formula တစ်ခုဖြစ်တဲ့ noun function အသုံးပြုနည်းကိုလေ့လာကြရမှာဖြစ်ပါတယ်သင်ခန်းစာဗီဒီယိုမစခင်ကျွန်တော်ရဲ့ F1GC YouTube channel နဲ့မိတ်ဆက်ပေးပါရစေကျွန်တော်ရဲ့ channel မှာကွန်ပျူတာဖုန်းနည်းပညာဆိုင်ရာသင်ခန်းစာတွေကိုဝင်ပြပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အလယ်တကူဝင်ရောက်လေ့လာနိုင်ဖို့ဒီ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ကျွန်တော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်ဖို့အတွက် notification ခေါင်းလောင်းလေးကိုနှိပ်ပေးထားကြပါအောင်ခင်ဗျာ Okay noun function ဆိုတာကဘယ်လိုလုပ်တယ်လဲnoun function ဆိုတာကတော့ return the current date and time เนาะကျွန်တော်တို့လက်ရှိရက်စွဲနဲ့အချိန်ကိုကျွန်တော်တို့က return ဖော်ပြပေးတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာလက်ရှိအချိန်နဲ့ရက်စွဲဆိုတာကကျွန်တော်တို့ရဲ့ကွန်ပျူတာပေါ်မှာဖော်ပြနေတဲ့ကျွန်တော်တို့ကအချိန်နဲ့ရက်စွဲကိုဆိုလိုတာဖြစ်ပါတယ်เนาะကိုယ့်ရဲ့ကွန်ပျူတာကလက်ရှိရောကျွန်တော်တို့ရောက်ရှိနေတဲ့ရက်ရဲ့ရောက်ရှိနေတဲ့အချိန်ရယ်ကိုတော့ကိုက်ညီနေကိုလိုအပ်ပါတယ်ဒါမှသာအချိန်တွေရက်စွဲတွေကိုမှန်မှန်ကန်ကန်ဖော်ပြနေမှာဖြစ်ပါတယ်တချို့ကွန်ပျူတာတွေဆိုရင်ကျွန်တော်တို့ကဒီအချိန်တွေမှားနေရရှိတယ်ရက်စွဲတွေမှားနေရရှိတယ်အဲ့ဒီအတွက်ကျွန်တော်တို့လက်ရှိရောက်နေတဲ့အပြင်မှာရောက်နေတဲ့ကျွန်တော်တို့ကဒီအချိန်တွေနဲ့ကိုက်ချင်မှာကိုက်လိုက်မယ်အဲဒါကြောင့်မို့ကွန်ပျူတာပေါ်မှာတော့အချိန်တွေရက်စွဲတွေမှန်ကန်နေဖို့လိုအပ်ပါတယ်โอเคအဲ့တော့ကျွန်တော်တို့မြန်မာလိုလည်းရေးပြထားတယ်ကွန်ပျူတာပေါ်ရှိလက်ရှိရက်စွဲနဲ့အချိန်တို့ကိုဖော်ပြပေးသည်เนาะအဲ့တော့သူ့ရဲ့ formula ရေးနည်းက noun function equal noun function ဒီကွင်းစကွင်းပိတ်ထဲမှာเนาะကျွန်တော်တို့ကဘာမှထည့်စရာမလိုဘူးဘယ် argument မှာပါဝင်ဘူးเนาะကျွန်တော်က equal noun function လို့ရေးလိုက်တာ ਨੇ ကျွန်တော်တို့ကလက်ရှိဒီအချိန်နဲ့ရက်စွဲကိုကျွန်တော်တို့ကဖော်ပြပေးမှာဖြစ်ပါတယ်အဲ့တော့ noun function ကဘယ်လိုနေရာတွေမှာအသုံးပြုလို့ရလဲเนาะအသုံးပြုလို့ရလဲဆိုရင်ကျွန်တော်တို့ဒီdocument တစ်ခုဖန်တီးပြီးကျွန်တော်တို့နောက်ဆုံးပြီးသွားတဲ့အချိန်မှာเนาะကျွန်တော်အားလုံးကိုဒီဆောင်ရွက်ပြီးသွားပြီဒီပေါ်မှာရှိတဲ့ data တွေအားလုံးလောက်ပြီးသွားပြီဆိုရင်ကျွန်တော်တို့လက်ပယ်နေရကျွန်တော်တို့နောက်ဆုံးလုပ်ခဲ့တဲ့ဘယ်နှနာရီမှာနောက်ဆုံးလုပ်ခဲ့တဲ့ဒီ file ကိုကျွန်တော်တို့နောက်ဆုံးလုပ်ခဲ့တဲ့ date နဲ့အချိန်ကိုသိကျင်တဲ့အခါမျိုးမှာကျွန်တော်တို့ကဒီ noun function ကိုအသုံးပြုလို့ရပါတယ် noun function ဒီကျွန်တော်တို့ကအများအား active ဖြစ်နေမှာဖြစ်ပါတယ်เนาะကျွန်တော်တို့ကဒီတစ်ခါပိတ်ပြီးတော့เนาะအခုအချိန်ကိုပိတ်ပြီးတော့နောက်တစ်ခါကျွန်တော်တို့ကဒီထပ်ဖွင့်လိုက်တာနဲ့ဖွင့်လိုက်တဲ့အချိန်နဲ့ရက်ကိုဖော်ပြပေးမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီ data ထဲမှာကျွန်တော်တို့ဒီ cell ခွက်တစ်ခုမှာ data တစ်ခုပြင်လိုက်တယ်ပြင်ပြီးတော့ enter ခေါက်လိုက်တာနဲ့ကျွန်တော်တို့ကဒီ noun function ဟာအချိန်ကြီးလောင်းသွားမှာဖြစ်ပါတယ် okay လက်တွေ့စမ်းသပ်ကြည့်မယ်အဲကျွန်တော်တို့ဒီ cell ခွက်ထဲမှာ equal noun function လို့ရေးကြည့်မယ်okay ဒါဆိုရင်ကျွန်တော်တို့ကဒီမှာနော်14ရက်12လ2020 4နာရီ16ဆိုပြီးတော့ကျွန်တော်တို့ဖော်ပြပေးတာဖြစ်ပါတယ်เนาะကျွန်တော်တို့အခုဒီဗီဒီယိုကို record လုပ်နေတာဒီ2022ခုနှစ်ရဲ့12လပိုင်း14ရက်နေ့เนาะကျွန်တော်တို့ဒီ4နာရီ16မိနစ်အချိန်ဖြစ်ပါတယ်เนาะအခုကျွန်တော်တို့ဒီအချိန်ကိုဖော်ပြပေးတာဖြစ်ပါတယ်Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီဥပမာအနေနဲ့ noun function ကနေပြီးတော့ကျွန်တော်တို့ရှေ့ဗီဒီယိုတွေမှာကျွန်တော်တို့သင်ခဲ့ရတဲ့ year function month function day function เนาะ hour function minute function second function ဆိုတာတွေကျွန်တော်တို့လေ့လာခဲ့ကြရပါတယ်เนาะအဲ့တော့ဒီ function တွေနဲ့ပတ်သက်ပြီးတော့အလုပ်လုပ်ပုံလေးတွေကိုလည်းကျွန်တော် share ဗီဒီယိုလေးတွေမှာဝင်ရောက်ပြီးတော့လေ့လာကြည့်လို့ရပါတယ် Okay ဟုတ်ပြီအဲ့တော့ကျွန်တော် noun function ကနေပြီးတော့ကျွန်တော်တို့ year month day hour minute second တွေကိုပြန်ပြီးတော့ခွဲထုတ်လို့ရပါတယ်။ Okay ဟုတ်ပြီအဲ့တော့ဒီမှာကျွန်တော် example အနေနဲ့ noun function တွေကိုတခုကျွန်တော်တို့ရိုက်ထည့်လိုက်မယ် equal another now ကျွန်တော်ခဏအနေနဲ့ရှေ့မှာပြောခဲ့ဘူးတဲ့ cell ခွက်တစ်ခုကိုကျွန်တော်တို့ edit လုပ်လိုက်တိုင်းပြင်လိုက်တိုင်းကျွန်တော်တို့ဒီသုံးထားတဲ့ noun function တွေဒီနော် noun function ရှိတဲ့ cell ခွက်တွေကအချိန်တွေရက်စွဲတွေဒီကျွန်တော်တို့ကလို့ပြောင်းသွားမှာဖြစ်ပါတယ်နော်ဒါဆိုရင်ဒီမှာခုကျွန်တော်တို့4နာရီစက္ကွန်ကိုရောက်သွားပြီဒီအပေါ်ကကျွန်တော်တို့သုံးခဲ့မှုတဲ့ noun function ကလည်း4နာရီစက္ကွန်ကိုရောက်ရှိသွားတာဖြစ်ပါတယ်။ Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ကခုကျွန်တော်တို့ဒီရက်စွဲရဲ့အချိန်ရဲ့ပေါ်ပြထားတဲ့နေရာနေပြီးတော့ကျွန်တော်တို့ကဒီ year function သုံးပြီးတော့ခုနှစ်ကိုပဲကျွန်တော်တို့တည်ကျင်တဲ့အခါမျိုးမှာကျွန်တော်တို့က year function ကိုသုံးလို့ရပါတယ်။အဲ့တော့ year function ဒီညီမျှခြင်း year ဖြစ်ပါတယ်ပြီးရင်ခွင့်စ serial number ဒီကျွန်တော်တို့ဒီအသုံးပြုခြင်းနဲ့ရက်စွဲရှိတဲ့ cell ခွက်ကိုကျွန်တော်တို့
select မှတ်ပေးလိုက်လို့ရပါတယ်။နောက် mouse ကလေးနဲ့တစ်ချက်ကလေးပေးလိုက်တာပါ select မှတ်တယ်ဆို။ပြီးရတဲ့ကျွန်တော်တို့ကဒီ green ပိတ်ပြီးတော့ enter ခေါက်ကြည့်ပါ။ Okay ဒါဆိုရင်အခုကျွန်တော်တို့ဒီခုနှစ်ဒီ2020ဆိုတဲ့ခုနှစ်တစ်ခုတည်းကိုကျွန်တော်တို့ဖော်ပြပေးတာဖြစ်ပါတယ်။ Okay နောက်တစ်ခုကကျွန်တော်တို့ဒီ month ကိုသာတည်ကျင်တဲ့အခါမျိုးမှာဆိုရင်လည်း month function ကိုသုံးပြီးလို့ရပါတယ်။ equal month ဆိုပြီးတော့ကျွန်တော်တို့ကဒီရှိတဲ့ circle ကို select မှတ်မယ်ပြီးရင် enter ခေါက်မယ်။ဒါဆိုရင်စနစ်ဆိုပြီးဖော်ပြပေးတာဖြစ်ပါတယ်။ circle တစ်ခုကိုကျွန်တော်တို့ edit လုပ်လိုက်တိုင်းကျွန်တော်တို့ရဲ့အချိန်ဒီပြောင်းလဲနေမှာဖြစ်ပါတယ်။ခဏနေကျွန်တော်တို့စရိုက်ခဲ့တဲ့အချိန်နဲ့အခုလက်ရှိအချိန်နဲ့ဒီမတူတော့ဘူးဖြစ်ပါတယ်။အဲ့တော့ဒီကိုပဲတည်ကျင်တဲ့အခါမျိုးမှာလည်း equal d function ကိုသုံးလို့ရပါတယ်။ serial number ဒီ circle ကို select မှတ်မယ် enter ခေါက်။ဒါဆိုရင်2020 12လ14ရက်ဖြစ်ပါတယ်။အဲ့တော့ hour ကိုတည်ကျင်တဲ့အခါမျိုးမှာ equal hou က hour serial number ဖြစ်ပါတယ်။ Okay ဒါဆိုရင်4နာရီဖြစ်ပါတယ်။ minute ကိုတည်ကျင်တဲ့အခါမျိုးမှာ equal minutes or ကျွန်တော်တို့က circle ကို select မှတ်မယ်ပြီး enter 20 minute ဖြစ်နေပါပြီ။နောက်တစ်ခုကကျွန်တော် second ကိုတည်ကျင်တဲ့အခါမျိုးမှာဆိုရင်တော့ equal second second or serial number ကို select မှတ်မယ်ဒီကနေဟာenter ခေါက်ကြည့်။ဒါဆိုရင်အခုလက်ရှိကျွန်တော်နောက်ဆုံးပြင်လိုက်တဲ့အချိန်ဒီနော်4:20နဲ့22စက္ကန့်ဖြစ်ပါတယ်နော်4:20မိနစ်နဲ့22စက္ကန့်မှာကျွန်တော်တို့ကဒီ Excel ဇာတ်တွေကျွန်တော်တို့ကဒီရှိထဲမှာဝင်ပြီးတော့ data တွေကိုပြင်ဆင်လိုက်တာဖြစ်ပါတယ်။ Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ cell quad တစ်ခုကိုပြင်လိုက်တိုင်းကျွန်တော်တို့ကဒီအချိန်ကြီးနာရီတွေမိနစ်တွေဟာသူကွန်ပျူတာပေါ်မှာရောက်ရှိနေတဲ့နာရီတွေမိနစ်တွေစက္ကန့်တွေအတိုင်းကျွန်တော်တို့ပြောင်းလဲသွားမယ်လို့ကျွန်တော်ပြောခဲ့ဘူးလေအဲ့တော့ကျွန်တော်တို့ဟုတ်မဟုတ်ကိုလက်တွေ့ကျွန်တော်တို့ဒီ cell quad ထဲကိုစာလေးတစ်ခုကျွန်တော်တို့ရိုက်ကြည့်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီ FYGC ဆိုပြီးကျွန်တော်ရိုက်ကြည့်လိုက်မယ်အဲရိုက်ကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့ noun function သုံးထားတဲ့နေရာတွေဟာအချိန်ဒီဖြစ်တဲ့နာရီမိနစ်စက္ကန့်တွေကျွန်တော်တို့ဒီပြောင်းမပြောင်းကိုလက်တွေ့စမ်းသပ်ကြည့်မယ်။ Okay ဒါဆိုရင်ကျွန်တော်တို့ကဒီမှာ4:21 20ဆိုပြီးတော့ပြောင်းသွားတာဖြစ်ပါတယ်။ Okay အဲ့ဒါပြင်ကျွန်တော်ထပ်ပြီးတော့ပြင်ကြည့်မယ်။ခုဒီမှာ4:21 20ကနေကျွန်တော်ပြင်ကြည့်လိုက်တဲ့အချိန်မှာ4:21 39ထိကျွန်တော်တို့ပြောင်းလဲသွားတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဒီ noun function ရဲ့ကျွန်တော်တို့သဘောတဘာဝပဲဖြစ်ပါတယ်။အဲ့တော့ noun function ဆိုတာကကွန်ပျူတာပေါ်မှာရှိတဲ့လက်ရှိရက်စွဲနဲ့အချိန်တွေကိုဖော်ပြပေးတယ်။အဲ့တော့ကျွန်တော်တို့ကဒီကိုက Excel ထဲမှာရှိတဲ့ဒီ file တွေအပြင်မှာ print out ထုတ်ဖို့လိုအပ်လာပြီ။ဆိုရင်ကျွန်တော်တို့ကစာရွက်ပေါ်မှာကိုလုပ်တဲ့ရက်စွဲလေးနောက်ဆုံးလုပ်ခဲ့တဲ့အချိန်လေးကိုကျွန်တော်တို့သိကျင်တဲ့အခါမျိုးမှာကျွန်တော်တို့ကဒီ Excel ဇာတ်ရဲ့အောက်ဆုံးမှာပဲဖြစ်ဖြစ်အပေါ်ဘက်တောက်မှာပဲဖြစ်ဖြစ်က noun function လေးကိုထည့်ပြီးတော့ရေးခဲ့လို့ရပါတယ်။ပြီးရင်ကျွန်တော်တို့ print ထုတ်မယ်။ကျွန်တော်တို့အပြင်ကိုစာရွက်တွေထွက်လာပြီဆိုရင်ဒါဒီကျွန်တော်တို့ဘယ်နေရာလုပ်ခဲ့တယ်နောက်ဆုံးလုပ်ခဲ့တဲ့အချိန်ကဘယ်အချိန်ဆိုတာကိုဖော်ပြပေးမှာဖြစ်ပါတယ်။ Okay ဒီဟာကိုကျွန်တော်တို့ကပိတ်ပြီးတော့เนาะ Excel ကိုပြန်ဖွင့်လိုက်တဲ့အခါမှာတော့ဖွင့်လိုက်တဲ့အချိန်နဲ့เนาะ2ရက်နေမှဖွင့်မယ်ဆိုရင်အဲ့ဒီရောက်နေတဲ့ရက်စွဲကိုတခါတည်းသူကဖော်ပြပေးနေမှာဖြစ်ပါတယ်။ဒါကတော့ noun function ရဲ့အလုပ်လုပ်ပုံပဲဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ဒီ Excel ရဲ့เนาะ formula function တွေအကြောင်းကိုကျွန်တော်တို့လေ့လာနေကြရတာဖြစ်ပါတယ်။ Okay ဒါဆိုရင်တော့ noun function ရဲ့အလုပ်လုပ်ပုံသဘောတဘာဝကိုနားလည်ဖို့ပေါက်မယ်လို့ထင်ပါတယ်။ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရန်နာမှာဖြစ်ပါတယ်။ဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးကြတဲ့တဦးတယောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်။နောက်ခါမှာလည်းကျွန်တော်ဗီဒီယိုတင်နိုင်သိရှိနိုင်ဖို့အတွက်ကျွန်တော်ရဲ့ F1GC channel လေးကို subscribe လုပ်ပေးထားဖို့နဲ့ notification ခေါင်းလောင်းလေးကိုနှိပ်ပေးထားဖို့တောင်းဆိုချင်ပါတယ်။